ဘကူမေတော်ခေါ်နက်ဂရိုင်းမေတော်ဟုထင်ရှားသည်မြမနိုင်ငံနှံ့ပြရှိလူမျိုးဘာသာမျိုးပူဇော်ပသလာကြပါသည်ဆက်ပြီးတော့လုံမယ်ဆိုတော့သမီးတို့တားကြရသူအများကြီးပဲเนาะနောက်ဆုံးအေးရမိသားစုအစားတားတယ်မလုံပါနဲ့ဘို့ဆိုတော့ဒီနက်ကအရင်ကြီးတယ်ဗောနော်ဒါပေမဲ့သမီးစိတ်ကလည်းဘာလို့လဲမသိဘူးသမီးအဲ့ဒီဟုတ်စားကိုပဲလှုပ်ချင်တာအဲ့လိုဆိုတော့ဒီဝေဖန်ကြရပေါ့လေဒါဟိုဘောတချို့ကြောက်လဲအဲ့လိုပြောကြရရှိရမနော်ဒါနတ်ကြီးရဲ့ဗာညာဆိုပြီးတော့နားလေပါရဲ့ဟိုကိုရန်လည်းကြုံတွေ့ခဲ့ရတော့တကယ်လန့်လဲလန့်သွားပြီးတော့ဟိုတူတူစန်းစန်းလေးတကယ်ဟိုဖြစ်သွားတာပေါ့ဟုတ်ဟိုက်ခံစားချက်ဆိုတော့ဟိုစင်မော်မတက်ခင်အထိပေါ့နော်စင်မော်အခုရောက်ဘတ်စ်ဒေးကိုရောက်နေပြီအချိန်ကတော့တမိစိတ်ထဲမှာဟာဒီဒီဟာကိုကောင်းကောင်းလုပ်ရမယ်ဒီထဲမှာပဲစိတ်သွင်းပြီးတော့အဲ့လိုလုပ်ရမယ်ဆိုရင်အတွေးမျိုးပဲရှိရတယ်။ဒါပေမဲ့စင်မော်ရောက်သွားတဲ့အချိန်မှာတော့အရှင်ဟိုစင်ထိပ်ရှေ့ထိရောက်တဲ့အထိကတော့တတိယတော့လို့အရင်ရောမလွတ်သေးဘူးပေါ့နော်။ဒါပေမဲ့ချက်ချက်ကြတယ်နော်အဲ့လိုနည်းနည်းတော့လွတ်လွတ်သွားတယ်လို့တော့ခံစားရတယ်။အကိုစိတ်ကပေါ့နော်အဲ့လိုမျိုး။အဲ့လိုတော့မဖြစ်ဘူး။မနိုင်မနိုင်မီအဲ့လိုအဲ့ရတွေကတေချာတော့တမီမဲမမတ်မိတော့ဘာလို့လဲတော့မသိဘူး။တော်တော်တချို့ကိစ္စတွေတော်တော်များတမီမတ်မိရတယ်။ဒါပေမဲ့အဲ့အချိန်တွေကဖြစ်ခဲ့တဲ့ဟာတွေကတိတ်မမတ်မိဘူး။တတိလက်ကိုစိတ်မဟုတ်တော့တာပဲတမိအတိမဟုတ်တော့တာပဲရှိရအဲ့တော့မှတ်မိမနေဘူးပေါ့နော်အဲ့ဒီတော့ဖြစ်ဘလို့စိတ်ဖြစ်သွားလဲဆိုတော့မှတ်မိမနေဘူးအဲ့လိုဖြစ်သွားတာမရှိဘူးတမိအဲ့လိုတစ်ခါမှအဲ့လိုမဖြစ်ဘူးအဲ့ဒါပြောနေတာပတ်သက်ပြီးဟုတ်မရှိဘူးတမိရောမိသားစုအဲ့လိုဒီလိုယူရတော့ဘာလို့မရှိကိုယ်ကရမျိုးလည်းမရှိဘူးလို့ပုံမှန်ဘုရားဘာသာမိသားစုပဲအဲ့လိုမျိုးကြီးမရှိခဲ့ဘူးပေါ့နော်အဲ့တော့မရှိတဲ့အခါကျတော့အဲ့လိုကိုမှအဲ့လိုမျိုးလေးနည်းနည်းဖြစ်သွားတာဆိုတော့မယုံလည်းမယုံနိုင်ဟဲ့ငါကအဲ့လိုလေးဖြစ်နည်းနည်းဖြစ်သွားတာလားပေါ့နော်တစ်ခါမှလည်းအဲ့လိုမျိုးမိသားစုမှလည်းမရှိခဲ့ဘူးကိုလည်းတစ်ခါမှမဖြစ်ခဲ့ဘူးဒီတက်အထိပေါ့နော်ဒီလိုဖြစ်သွားတာဆိုတော့နည်းနည်းတော့ထူးထူးစဉ်းစားလေးပေါ့ဘကူးမေတော်ခေါ်နက်ဂရိုင်းမေတော်ဟုထင်ရှားသည်မြမနိုင်ငံနှံ့ပြရှိလူမျိုးဘာသာမျိုးပူဇော်ပသလာကြပါလေရုံနဲ့တမိအဲ့ဘေးရင်တို့ဘောနော်တမိကလို့ရိုးရတာကိုးကြရတာမရှိရနာမတမိကလို့ဒီမမြင်ရတဲ့အရာတွေပါတယ်တမိကလို့ယုံကြည်မှုရှိတယ်ယုံကြည်မှုရှိဆိုတော့တမိကိုယ်ကလည်းစွတ်စွတ်စန်းစန်းလေးအဲ့လိုအဲ့လိုရမျိုးဆိုမြင်မှုကြည့်ကြတာတွေ့မှုကြည့်တယ်အဲ့လိုနောက်ဆုံးတရဲတို့ဘာတွေကဆိုဘလိုပုံစံလဲဆိုတာတမိမြင်မှုကြည့်တာအဲ့လိုမျိုးဘလိုရုပ်ရှင်တွေကလည်းတကယ်သပင်ဖားလိုက်နေတယ်အဲ့လိုအဖြူအောင်ခေါင်းဝင်းနေလားဆိုတာအဲ့လိုမြင်ဘူးကျင်တာသူကတော့လေပြောဟဲ့နေဟုတ်ကောက်ကပောက်ကြရရှောက်ပြန်မဟုတ်ဘူးသမီးကိုတည်းအဲ့လိုစူးစူးစင်းစင်းတရဲရူပါဆိုတာသမီးတော်တော်တိတ်မကြောက်ဘူးအဲ့လိုဟိုမြင်ဘူးကျင်တာသူတို့ဘလိုပုံစံမျိုးလဲအဲ့လိုနည်းနည်းဆက်စုတယ်အဲ့လိုမျိုးရှိရဟုတ်ကဲ့ဒီကပြားလောကတွေပါလို့လည်းသမီးစိတ်ဝင်တာအဲ့စိတ်ဝင်စားရင်အဲ့ငငယ်လေးကအဓိကသမီးအဲ့လိုပြောလို့ပါနော်သမီးစာအုပ်ဖတ်တယ်အဲ့ဂမီးကစာအုပ်ဒီအဲ့လိုမျိုးပပနဲ့တူတာလဲပါမှာပါပါလို့ခမင်းရတွေပါတယ်ဖတ်တာတွေသူကကြိုက်တဲ့အခါကျတော့သမီးအဲ့စာအုပ်တွေအိမ်မှာစာအုပ်စင်ကြီးမှာစာအုပ်တွေအများအဲ့လိုမျိုးဆိုတော့သမီးအဲ့လိုဖတ်ပြီးတော့လို့ခမင်းရတွေပါတယ်သဘောကျဖတ်လဲဖတ်တယ်စိတ်လဲဝင်စားတယ်အဲ့လိုခမင်းရတွေလေဟုတ်ဟုတ်ဒါကတော့ဟုတ်အဲ့လိုပဲပြောပြောတဲ့သူလည်းရှိတယ်သမီးစပြီးတော့လုံမယ်ဆိုတော့သမီးတို့တားကြတဲ့သူအများကြီးပဲနော်နောက်ဆုံးအေးရမိသားစုအစားတားတယ်မလုံပါနဲ့ပေါ့ဆိုတော့ဒီနက်ကအရင်ကြီးတယ်ပေါ့နော်ဒါပေမဲ့သမီးစိတ်ကလည်းဘာလို့လဲမသိဘူးသမီးအဲ့ဒီဟုတ်စားကိုပဲလှုပ်ချင်တာအဲ့လိုဆိုတော့ဒီဝေဖန်ကြရပေါ့လေဒါဟိုဘောတချို့ကြောက်လဲအဲ့လိုပြောကြရရှိရမနော်ဒါနတ်ကြီးရဲ့ဘာညာဆိုပြီးတော့နားလေပါရဲ့ဟိုကိုရန်လဲကြုံတွေ့ခဲ့ရတော့တကယ်လန့်လဲလန့်သွားပြီးတော့ဟိုတူတူစန်းစန်းလေးတကယ်ဟိုဖြစ်သွားတာပေါ့ဟုတ်တမီးအဲ့လိုကတမီးမေ့လဲသွားတယ်မေးလေမေးတယ်လို့တော့ထင်တယ်ပြန်ပြီးတော့ပြောတာကြီးကြတော့တမီးမေးလဲတော့သူတို့စင်နောက်ကိုပြန်ပြီးတော့ခေါ်လာတယ်လို့ပြောတယ်ဟုတ်တယ်တမီးကိုယ်တိုင်တော့မသိဘူးအမှန်တိုင်းပြောရင်တမီးအဲ့ကအဲ့စဖြစ်စင်မောကအเจ้าညာတီတော့မမှီသေးအဲ့စင်အောက်ရောက်သွားပြီးရနေပြီးတော့အဲဟိုကားပေါ်ပြန်ရောက်လာတဲ့အချိန်ကြီးဂျားတဲ့ကိုတမီးမမှီတော့အာဆိုရင်တော့ तू ကအစိုးဆုံးပြန်မှာစင်မောမှာမှာပတ်ပြေးပြီးတော့ तू ကမှာပြီးလဲပြီးတော့ तू ကိုယ်တိုင်လည်းအဲ့လိုတုံရင်ချွေးတွေထွက်ပြီးတော့ तू ကအဓိကတော့โอ้ตะคามาไม่ผิดพูล่ะตูตะมี้สิมาตะคามาไม่ผิดพูตูจอกตาบ่เนาะบาผิดตั้วมาแล้วไม่ดีเหรอลูกนอกไปแล้วตะมี้อ่ะไอ้ยักษ์ก็พยาณีเหรอดิลูกอ่ะอ้าแล้วยังเน้นี่เหรอตะคู่ผิดตั้วมาตูจอกตาบ่วิสงวิบพี่แล้วซิมอลที่รอปုံมันมั้ยแต่เสียอยากเปลี่ยนซิ้นลายไอ้เฉยมาแล้วโกโก้เนเน่ปုံมันไม่ถูกต้องอูสร้าตะดีทามิเยป้าก็แล้วตูอ่ะซิมอลมาเนี่ยอ่ะเนเน่ลิตะดีทามิดูผิดโหลตูอ่ะซินนอกกูตะมี้ซิ้นแล้วซิ้นต่อปี้ซิ้นพี่แล้วไล่ลาไอ้มาเนี่ยอ่ะเนี่ยป้าตูตะมี้โหจี้พี่แล้วเนเน่ปုံมันไม่ถูกต้องอูสร้าก็คันซ้ามิเยだแม้ตะมี้กูตะมี้แล้วเนเน่ปုံมันไม่ถูกมาเนาะตีเยだแม้ไอ้นอกบ้านซาพี่แล้วอติลุตัวอ่ะป้อเปลี่ยนจี้တော့ဟုတ်တယ်เนเน่တော့ဟိုอ่ะตะมี้တော့เนเน่လေးမတူမှန်းတော့เปลี่ยนจี้ไล่တော့
ထင်တော့ထင်တယ်ဟိုဆိုအဲ့ဒီသမီးဒီစမောမတက်ခင်မှာတော့ birthday မှာတော့ဒီဒီကလကာစားကိုဖြည်းဖြည်းပဲဆွဲရမယ်ဆိုပြီးတော့သမီးတို့လေ့ကျင့်ထားတဲ့အတိုင်းပဲဒါမှမဟုတ်ပေါ်ရောက်တော့ဘုံနဲ့အဲ့လိုဆွဲဖွင့်လိုက်တာတော့ဘာလို့ဆိုရင်တော့အော်ငါနည်းနည်းတော့မတူးနော်အဲ့လိုမျိုးလေးတော့ခံစားမိဟုတ်တယ်အော်အော်ငါအဲ့လိုကြီးလုပ်ခဲ့တာလားအဲ့လိုလေးတော့ခံစားရအဲ့ဒါကတော့လေသမီးကဟိုပေါ့ဟိုသမီးစိတ်ထဲမှာဘယ်လိုလဲဆိုတော့ဒီ national costume တို့ဘာလို့ဆိုအရင်တော့ကဒီပွဲတွေဆိုရင်များသောအဖြစ်ကဒီလိုအစားအစားတို့ဆိုတိုင်းသားယဉ်ကျေးမှုတို့အဲ့လိုမျိုးချပြရတဲ့ခါကျတော့အော်ဒီတစ်ခါတော့ငါမတူတဲ့ဟာမျိုးလေးပေါ့နော်နောက်ပြီးတော့ Miss Grand ရဲ့ CD ပွဲတွေအခုစလုပ်တာလေဒီနှစ်မှာစပြီးတော့လုပ်တဲ့ခါကျတော့ဒီဒေတာမှာမတူတာလေးပေါ့နော်ပကိုးစွာနဲ့ငချင်လို့ပဲလူရမြင်နေမှာဆိုတာနဲ့အော်ငကိုင်းကိုးကွယ်မှုဒီပေါ့နော်နိုင်ကိုးကွယ်မှုကိုချပြခြင်းတာပေါ့နော်အဲ့လိုချပြခြင်းတော့လုတ်ခဲ့တယ်ဒါပေမဲ့တိတိကျကျလည်းလုတ်ခဲ့တယ်ဒါသူ့ဟိုပေါ့နော်ကန်နဲ့ပဲဘယ်လိုပြောရမလဲကန်နဲ့ပဲဆိုင်နေပြောရမလားသူဖြစ်ချင်းလို့ဖြစ်သွားတယ်လို့ပဲပြောရမလားတော့မသိဘူးပေါ့နော်အဲ့တော့ now လုတ်မဲ့သူတွေဆိုရင်လည်းတိတိကျကျလေးအကဲလုတ်ဖြစ်ခဲ့မယ်ဆိုရင်လည်းဒေချာလေးလုတ်ဖို့ပြောခြင်းပါတယ်ပေါ့နော်မလုတ်နဲ့လို့တော့တမီးကအဲ့လိုမျိုးဟိုကိုယ်အတွေ့အကြုံရအဲ့လိုမသားခြင်းဘူးဘာလို့လဲဆိုတော့ဟိုတမိလိုပဲ idea ရပြီးတော့လှုပ်ချင်တဲ့သူလည်းရှိမှာပဲပေါ့နော်ဒါဟိုလှုပ်ကြည့်ပါဘောလှုပ်ချင်လည်းလှုပ်ကြည့်ပါလို့တော့ပြောချင်ပါတယ်ဟုတ်အဲတမိရဲ့ဒီအနုပညာခရီးစားတရုတ်ဆောင်နဲ့စပြီးတော့အနုပညာလောကရဝင်တာဟုတ်အဖေးကြောင့်ပဲအနုပညာလောကရရောက်တာတရုတ်ဆောင်တမိကအဲ့လိုတရုတ်ဆောင်လာတာအဲ့လိုအနုပညာလောက်ရဝန်နာပိုင်းငငယ်ရမေးရပေါ့နော်ဟိုပပကကြီးလာရင်ဘာလုံးမှန်းလို့တမိကမင်းသမီးလုံးမှာအဲ့လိုမျိုးကြီးပြောတဲ့အခါကျတော့ဗာအဲ့သမီး၈တန်းလောက်မှာဖြစ်မှထင်တယ်။သမီးကြောင်းသွားနေအောင်အဲ့တော့ကကျတော့ဒီလိုကို Facebook တွေပါရိုင်းခင်မစားတဲ့အခါကျတော့ဟိုသတင်းစာတွေကနေပြီးတော့လေဟိုတယောက်ဆောင်ရွေးချယ်ခေါ်တိုင်းတို့ရောဗာကနေပြီးတော့သွားလျှောက်လိုက်တာ။သမီးတောင်မသိဘူး။အဲ့တော့ကအာ၈တန်းလောက်ပဲရှိသေးရောကြောင်းသွားနေအချင်းဗာသူလျှောက်ထားလိုက်တာတဲ့တွေ့လို့တဲ့ဆိုပြီးတော့ကြာ၂လလောက်ကြာတယ်။ပြန်အဲ့လိုအเจ้าမကြတော့မိသွားပါတော့ကိုယ်လည်းမိနေပြီနှစ်လောက်လောက်ကြာတော့မှဖုန်းဆက်လာအော် audition ကိုလာခဲ့ပါပါတော့အဲ့လိုမျိုးပြောရခါကြောင့်သွားတော့လေတမီးကတင်းတန်းလည်းမတက်ဘူးတုတ်ဆောင်တင်းပါတမီးကဘာအတွေ့အကြုံမှမရှိဘူးပါတော့မရှိဘဲနဲ့အဲ့ဒီဟိုလဲရောက်လေရောက်ကိုသူတို့လောက်ခိုင်းနေအိုက်တင်ကိုလောက်ပြီးတော့အဲ့လိုကနေပြီးတော့ရွေးခန့်လိုက်ရရွေးခန့်လိုက်ရပြီးတော့အဲ့သူရိုက်တဲ့ကားမှာပါပြီးတော့အဲ့ဒီလောကရဲ့အဲ့လိုရောက်လဲပေါင်းနေရောက်လာတော့ရှစ်တန်းဆိုတော့ဟိုကပေါ့15လောက်ပဲရှိအောင်မယ်ဆို14 15နော်14 15လောက်ပဲရှိအောင်မယ်အဲ့ဒီတော့ကစပြီးတော့တမီးအဲ့ရွေးခန့်တော့ကတော့အဲ့ကားမှာအဲ့လိုဟို lapsing တွေပါပါတယ်ဒါပေမဲ့တမီးကဘလို့မှ lapsing ကရိုက်လို့မရအောင်အဲ့တော့မမတ်ရရဂူဒီမမီဒီအဲ့ driver ပြတမီးရဲ့အဲ့ဟိုမင်းတစ်ဖက်ကအဲ့တော့မင်းသားဟိုပေါ့နော်တမီးစားကျင်နေမုတ်တစ်ခုလို့သဘောထားပြီးတော့ရိုက်နေဆိုအဲ့ဒါကြီးလဲတမီးကနားမလဲဘူးပေါ့နော်အဲ့လိုမျိုးဟိုကိုကတင်းနားမတက်ဘူးရဲ့ခါကျတော့တင်းနားမတက်ဘူးတာလည်းပါမယ်ပေါ့နော်နောက်ပြီးတော့ဒီလိုမျိုးရိုက်ဖူးခြင်းလည်းမရှိရပါဘူးဘလို့မှရိုက်လို့အဆင်ပြေဘူးဒါပေမဲ့နောက်ပိုင်းတော့လည်းရိုင်းနဲ့โอ้บ่เลิกနိုင်ตัวเลยบ่เนาะเอ้ออะไรอ่ะอ่ําตะอ่ะเว้ยไอ้ตรงนั้นไอ้ตรงนั้นก็ตะมิวอ่ะลงอ่ะอติเตยอีเว้ยไอ้ตะกาลงอ่ะอติเตยอีเว้ยဟုတ်คัสติ้งขอပြီးတော့อติเตยကိုအဲ့လိုမျိုးขอပြီးတော့လုံးဝကားစားကားဆုံးอ่ะအဲ့လိုอติเตยอีပဲဇပိုးဇယံဇဆောင်เนี่ยအကုန်อติเตยอีပဲไอ้ဒီကအဲ့ဒါပြီးတော့တော့โกรันตัดတော့ခဏเดียวခဏနားလိုက်ပြီးတော့มาโกรันส่งไว้ဖြည့်ပြီးတော့ဒီဇင်ဘာလောက်မှာတမျိုးမုံရဘက်မှာပေါ့နော်အဲဒီမှာကိုထက်လူတော့မမေကပြားတော့နောက်ပြောဟာအမနဲ့ဒီဝင်တိုင်းတော့ ਨੇ အဲဒီမှာငါးကားလားမသိဘူးရိုက်ဖို့သွားသုံးဟုတ်တယ်ငါးကားရိုက်တယ်ရိုက်ပြီးတော့နောက်ပြီးတော့ဆယ်တန်းမှာနားလိုက်တယ်ဆယ်တန်းမှာနားပြီးတော့ဆယ်တန်းပြီးတော့လဲတမီးကလို့တခြားအပြင်ဒီလိုတင်းတန်းနေတက်နေနေခဏနားပြီးတော့မှတခြားအခုဟာကွန်မင်းဘောင်ကွန်တို့ဘောင်နဲ့ရိုက်ဖူးတယ်အမချက်ထွန်းတို့လည်းရိုက်ဖူးတယ်ပေါ့နော်သူတို့အိမ်နဲ့ရိုက်ပြီးတော့မှပြီးတော့အာไอ้โควิดนี่ဖြစ်တော့တမိနားလိုက်တာဗောနော်နားလိုက်ပြီးတော့มาโควิดเนเน่ပြန်ໃຫင်သွားရဲ့အချိန်မှာပြန်ဝင်မယ်ဆိုတော့အစ်စ်လိုလုံးမပြန်ဖြစ်သွားတာဗောကွာအရှိမတမိ15ကားကား20လောက်တော့ရိုက်ခုတယ်ဒါပေမဲ့โควิดဖြစ်လို့နားပြီးတော့ကိုယ်လည်းဆယ်ရန်ဖြစ်တဲ့နားလိုက်တဲ့အခါကျတော့အစ်စ်လိုဖြစ်သွားပြီးတော့ပြန်ဝင်မယ်ဆိုတော့ဆရာကျွန်းဝင်မော်ရယ်တင်နာကိုတက်ခဲ့ပြီးတော့มาအခုအဲ့ရနေတောက်လျှောက်ပေါ်ပြန်လောက်လာအခုချိန်ထိပဲဟုတ်မစ်ကတော့လေအဲ့လိုမျိုးဟိုတမင်းအဖြစ်ရှင်ဆုံးနဲ့ပေါ့နော်အများကြီးဖြစ်ရှင်နေလို့တွေးခဲ့ရတော့တရုတ်ဆောင်မယ်အခုချိန်ဒီလည်းလုံးမယ်ဆိုရင်တရုတ်ဆောင်မယ်ဒါပေမဲ့ဒီ Miss Beauty Queen ကကြာတော့တမင်းအဲတမင်းပြောလို့ TV ကြည့်ရခါကြာတော့အဲ TV မှာဒီလိုဟိုတော့ကတမင်း Miss Boy ရဲ့ channel နိုင်တော့ဘာလို့အမတီဖူးအဲ့လိုတွေကလာတဲ့ခါကျတော့အဲ့ဒါကြီးကိုကြည့်ပြီးတော့သဘောကြီးကြပြီးတော့တမင်းအဲ့လို
သမီးအဲ့လို miss ပွဲကြီးရင်ရှာကြည့်တာတို့ပြန်ကြည့်တာတို့ဆိုတော့သမီးကကြည့်ရင်ဘာလို့ကြည့်လဲဆိုတော့တို့ရဲ့ဒီလေးဟိုဆက်ဆက်ချင်းကိုမြို့တွေអော်တယ်ဗော introduction round ကြီးရအောင်ပြောတို့ crown song ပေးရဲ့ crown ceremony အဲ့ညာကိုကြီးရသမီးအဲ့ဓာတွေပဲကြီးရဂျန်နစ်ညာတွေမကြည့်အဲ့ဘိုင်းတွေကိုကြည့်ပြောအော်ငါတို့လို့ဖြစ်ချင်တယ်ဗောငါတို့လို့ crown song ချင်တယ်အဲ့လိုမျိုးဖြစ်ချင်တယ်ဆိုရဲခန်းသားချက်မျိုးရှိဘူးတယ်အဲ့ဆိုတော့ဒီလိုအခွင့်အရေးတွေရောက်လာတဲ့အချိန်မှာငါလုံနိုင်မလားပေါ့နော်လုံကြည့်ကျင်နေဆိုရယ်စိတ်နဲ့အဲ့လိုဝင်ပြိုင်ဖြစ်တာပေါ့အဲ့လိုငငယ်တွေကဖြစ်ချင်ခဲ့တဲ့ဟိုပေါ့နော်လုံကြည့်ကျင်ခဲ့တဲ့အိမ်မက်တခုကိုလုံကြည့်ရတဲ့ဘောပါပဲတကယ်တကယ်ကတော့သမီးအဓိကရှောက်ရှောက်တဲ့ career ကတော့အတားပေါ့နော်တယောက်ဆောင်ပေါ့ဟုတ်ပြည့်သွားပေါ့ဟုတ်ဟုတ်ခရောင်းဆောင်တဲ့အချိန်ကတော့အဲ့ဒီအချိန်ကတော့ငါသဘောကျတဲ့ခဲ့တဲ့အတိုင်းငါကြည့်ခဲ့တဲ့အတိုင်းလေးဖြစ်သွားတာပေါ့အဲ့ဒီခရောင်းဆောင်နေတဲ့အချိန်ဒီမှာဖြစ်တဲ့ခံစားချက်မျိုးကတမိတစ်ခါပဲဖြစ်တာအဲ့ဒီအချိန်အဲ့ညမှာပဲအဲ့ feeling ဖြစ်တာအခုအချိန်ပြန်ပြောပြပါဆိုရင်အဲ့ဒီ feeling ကိုတမိပြန်မပြောပြတတ်တော့ဘူးဒါပေမဲ့အဲ့ဒီခရောင်းဆောင်နေတဲ့အချိန်အကုန်လုံး audience တွေအကုန်လုံးစင်မွားနေကြည့်တဲ့အချိန်အဲ့ feeling ကအဲ့တစ်ချိန်ထဲမှာပဲဖြစ်တာအဲ့လိုခံစားချက်မျိုးကပြန်မပြောပြတတ်တော့ဘူးဟုတ်တယ်ဟုတ်တယ်တမီးအဲ့လိုကိုက TV ထဲမှာပဲကြည့်ခဲ့ဘူးတဲ့အရာကိုအဲ့လိုမျိုးအဲ့ဘလောက်တောင်လဲဆိုတမီးအဲ့လိုလေအဲ့ဒီလို crown song ပြည့်တဲ့အချိန်တို့ငိုတယ်တမီး live ကိုကအောက်မှာငိုနေပြီအောက်ကနေပြီတို့အဲ့လိုနှံပြီးတော့တန်းတဲ့တာတောင်ဝင်ပြီးဆုံးလို့ crown ပြန်လွှဲပြည့်တဲ့အချိန်တို့စကားပြောရင်ငိုတယ်အဲ့ကိုကအောက်က live ငိုနေအဲ့ feeling မျိုးအဲ့စင်ပေါ်မှာအဲ့ feeling လေးတော့ရလိုက်တယ်အဲ့လိုမျိုးတော့ရလိုက်တယ်အဲ့လိုယုံကြည်မှုမျိုးဆိုတာထက်ပေါ့နော်ဟိုလုံးငါလုံးချီကျင်တယ်အဲရရင်လဲရမရရင်လဲတမိကဘယ်လိုတွေးလဲဆိုတော့ပြန်ပွဲတွေဝင်ပြိုင်နေပေါ့နော်အနိုင်နဲ့ရှုံးမဲ့ရှိမှာပေါ့အဲ့လိုတမိတွေကတော့အနိုင်နဲ့ရှုံးရှိမှာပေါ့ဆိုပြီးတွေးရတမိကတော့တမိစိတ်ထဲမှာဘယ်လိုတွေးထားလဲဆိုတော့အစရရပေါ့နော်ဒါကိုယ်စိတ်ကိုဖြေတောင်းအောင်လို့ပေါ့အနိုင်ရှိမယ်အနိုင်ရခဲ့ရင်ရခဲ့မယ်မရခဲ့ရင်နောက်တော့ဘာရမလဲဆိုရင်တမိကနာပြောလို့ပတ်ဝန်းကျင်အတိုင်းဝိုင်းပေါ့နော်ပို့ပြီးတော့ဒီပြိုင်ပွဲကြီးပြန်လိုက်တဲ့အတွက်တမိတို့ပို့ပြီးတော့အတိအမိတ်ဆွေပို့ပြီးတော့တည်လာတယ်နောက်ပြီးတော့အခုလိုမျိုးပေါ့နော်ဇိုင်နာတွေအများကြီးနဲ့တည်ရဲ့ makeup artist တွေရောကျန်တဲ့ပေါ့နော်တကယ်ကိုအတိုင်းဝိုင်းနေအများကြီးနဲ့တည်ရတယ်ဒါတွေတည်ရရင်ကိုပဲကိုဒီနုပညာလောင်းကိုရှောက်တဲ့သူတယောက်အနေနဲ့အများကြီးဟိုပေါ့နော်အခွင့်အရေးရှိရယ်ပေါ့အဲ့လိုမျိုးကြီးပဲတွေးတယ်ပေါ့နော်တွေးပြီးတော့ပဲအဲ့တော့အကျင့်တွေပါဒီ ground ကိုဆောင်းရမယ်ဆိုရယ်စိတ်မျိုးကြီးတော့အရင်မထားဘူးပါလို့ဆိုအရင်ပင်ပန်းလို့လေအဲ့ဒါကြီးတကယ်တကယ်ဟိုပေါ့နော်အခုလို့ဆွေရသွားတဲ့အချိန်ဆိုရင်တော့ကိစ္စမရှိရင်ပဲဟိုဥစားမဖြစ်ဘဲနဲ့အကယ်များပေါ့နော်တခုခုဖြစ်ခဲ့အရင်ခံစားရတယ်အဲ့လို feeling မျိုးကအရင်ခံစားရခက်တဲ့အခါကျတော့တမီးအရင်အဲ့လိုရကိုရရမယ်ဆိုရယ်အတွေးမျိုးနဲ့ပြိုင်ခဲ့တာမျိုးမဟုတ်ဘဲနဲ့ငါဘလောက်လုံးနိုင်တယ်ငါဘယ်စင်တီတက်နိုင်မလဲအဲ့လိုမျိုးလေးပဲတွေးပြီးတော့ပြိုင်ခဲ့ရဟုတ်ကဲ့တယောက်ဆောင်ဘက်ကတော့ပြန်သွားမှာပါပြန်လဲလို့လည်းရှိပါတယ်ဒါပေမဲ့တမိအဲ့ Miss Grand ဘကိုးကိုပြိုင်နေနဲ့မှာဒီ Flintstar Choice ဆိုရယ်တယောက်ဆောင်ရွေးပွဲရရှိတော့ဒါကိုအရင်ကလုတ်ခဲ့ရလိုက်ဖြစ်တဲ့အခါကျတော့တမိဝင်ပြန်လိုက်တယ်ပေါ့နော်ဝင်ပြန်လိုက်ပြီးတော့အဲ့မှလည်းရွေးချယ်ခံလိုက်ရတယ်ဘကိုး Miss Grand ဘကိုးပြိုင်ရင်းတန်းလန်းနေပေါ့နော်အဲ့တော့ Final အောင်မလို့ Miss Grand ဘကိုး Final အောင်မလို့ရတယ်အဲ့မှရွေးခံလိုက်ရပြီးတော့ဆရာဦးမျိုးမင်းရင်တွင်ပြစ်တူနဲ့ပေါ့နော်တမိကိုစာချုပ်ချုပ်ဆိုထားတယ်အဲဆရာတို့နဲ့ရှေ့ဆက်ပြီးတော့ဗောနော်အဲ့လိုမျိုးအလုပ်တွေအများကြီးလုပ်ဖို့ရရှိပါတယ်ရှင့်ဟုတ်အခုကတော့ဗောနော်အခုရပိုင်းနေရတော့ photoshoot လေးကြီးပဲဗောနော်သမီး photoshoot လေးကြီးလုပ်ဖြစ်တယ်နောက်ပြီးတော့အဲ့လိုပွဲလေးကြီးဖိတ်ထားလေးတက်ဖြစ်တယ်ဗောနောက်ပိုင်းကတော့သမီးရဲ့ဒီ beauty queen career ကော actor career ကောနှစ်ခုလုံးသမီးပေါင်းပြီးတော့လုပ်ဖို့တော့လည်းရှိရဲဗောနော်ဗာအနုပညာလေးပဲထွက်လာဗောနော်အကုန်လုံးကိုလည်းအပေးချပါအောင်လို့ပန်နီကိုလည်းပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ရှင်